ကျွန်တော်ပြင်းရင်စိတ်ဓာတ်ကတော့ဘာလို့ပညာစိတ်ဓာတ်လို့ပြောရမှာမသိဘူးကွာ။ညောငငယ်ကပကြီးဝါနာပါတယ်။နောက်ပြီးတော့ကိတ္တဝါနာပါတယ်။အဲ့ဒါကျွန်တော်ချက်ချုံတဲ့ကြာပေါ့အရေးပေါ့။ဒါလက်ကြာလို့ခဲ့တာ။ကိတ္တရောပရမရောမယ်လီညာနောက်ကြာလို့ဆန္ဒရဖြစ်ပါတယ်။ပကြီးရောပရမရေစေးနောက်ကြာလို့စီစေးပေါ့။ဒီရတာတော့ကြတယ်ညောရောင်းဝင်ဦးရင်ကြမှာရတာ1960ဝင်ကြတော့စီစီရဦးကြီးစီရတော့ရင်းနေတာပေါ့ဗျာခါလေးလိုပဲရင်းနေရအဲ့တော့အဲ့ဒီစိတ်ဓာတ်တွေကြောင်းငငယ်ရေးတဲ့မပါတာတော့ကျွန်တော်ကိုယ်တည်းကသူတို့ကကုတဲ့လုပ်နေနေလူတွေလေကျွန်တော်ကထိတ်တန့်နိုင်ငံတော်ကြီးဆိုတာကဆုံးတူတွေကဘောင်ဆိုင်လို့ကိုယ်လေရလို့ဘူဇရလို့ပေါ့ဗျာအဲ့သူကတော့တောင်းတာတောင်းတာအဲ့သူနဲ့အတွဲကိုကျွန်တော်တော့ကိုယ်တိုင်ကလည်းပေါ့လားတက္ကသိုလ်ကမ္ဘာကမှာနှစ်နှစ်လုပ်ပြီးတယ်လေ1940 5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 0သူတို့ညနေစတာပေါ့ဗျာအဲဒီခက်ကတော့တောင်းသားပါမယ်ကအပိုင်းဝမ်းနေပါပဲကျွန်တော်ရှိနေတာဟုတ်နိုင်ငံရေးသမားဖြစ်မှသာတော့သူတို့လုပ်ကကိုယ့်ရဲ့ဇေယျထက်တဲ့လူတွေပြီးတော့အတွေးကောလဲရှိတဲ့လူတွေသူတို့လုပ်ပြီးစီကျွန်တော်ပြစ်လို့ရှာမလို့ဆိုစိတ်ဓာတ်ပါတယ်နောက်ပြီးတော့ကျွန်တော်လုပ်ရှင်တာအချင်းဘူဝင်မှာကျွန်တော်ကပကြီးရေးရင်လည်းစနေတည်ရင်လည်းဆိုတော့ဒါနိုင်ငံရေးလုပ်ရင်အဲ့ဒါလည်းလုပ်ရအောင်ပေါ့အဲ့ဒါလေအကြောင်းဖြစ်နိုင်တယ်လို့နောက်တွေ့ရတာပေါ့ဗျာ